ပေါ့เนาะအဲ့ကလေးတွေဟုတ်ပေါ့เนาะဒီလိုလေးတွေမဖြစ်အောင်ပညာပေးတယ်လို့စိတ်အမြင်ပေါ့အမြင်လေးဒီပညာပေးတတ်တယ်ကောင်းပါတယ်ပြီးရောက်တာဖြစ်ရတယ်ဟုတ်ဆင်းရဲနေလို့ပေါ့ဗျာကျွန်တော်တကယ်မကြိုက်ဘူးနည်းနည်းစားပါနည်းနည်းစားပါရေတောက်ချင်းကြောင့်သူတို့ဘယ်လိုဆိုးရွားဆိုတာဘယ်လိုဖြစ်တာတွေဖြစ်တယ်ဆိုတာသူတို့အတိတ်အလေးရသွားတာပါ ကလေးဖြစ်သွားတယ်ဗောနော်မကောင်းကျန်တာလည်းခံရတယ်ဗောနော်မိန်ကလေးတယောက်အနေနဲ့ခံရပြီးတော့မှသူသွားစီအနေကြလားဆရာမရှိတော့ဘယ်နဲ့နောက်ဆုံးယူတော့သွားတဲ့ဟိုပုံစံဗောနော်အတီတရားလေးရသွားလို့ရှိရင်ဒါလိုအပ်ကျိုးလည်းနှက်သွားရင်ဟုတ်ကဲ့ပါကလေးတွေရဲ့ဘုသူကဒီခုနကဒရမ်းမှာပြတ်စက်လေးကိုကြည့်ပြီးတော့ ကျိုးစာကျိုးစားခြင်းတဲ့စိတ်ကလေးသူတို့အတိအကျတွေသူတို့ရဲ့ရှင်ထဲမှာရောက်သွားလို့ရှိရင်လောက်ရတဲ့ပုံတွေကပြတဲ့ပုံတွေမှာလည်းအကျိုးရှိတယ်ကလေးတွေအတွက်လည်းပဲဒီလိုတန်းဘုရားရသွားစေ